ဆရာဆာဆာကဒီနေ့ကတော့ဒါကျွန်လာ22ရက်နေ့ကျွန်တော်ရဲ့ညပိုင်းလေးပေါ့နော်ကျွန်တော်တို့ကလန်ဒန်မြို့မှာရှိတဲ့အမေတော်ဆန်းစုကြည်ရဲ့မွေးမြူပွဲကိုရောက်နေတာပါအဲ့ဒီမွေးမြူပွဲကိုကျွန်တော်ရဲ့ဝန်ကြီးဆရာဒေါက်တာဆာဆာကိုယ်တိုင်တက်ရောက်ကြည့်မြင်ပေးနေပါလေအဲ့တော့ဆရာဆာဆာကိုယ်တိုင်တက်ရောက်ကြည့်မြင်ပေးနေပြီးတော့ဆရာဆာဆာကပြည်သူအချစ်တော်ဖြစ်တာဖြစ်တဲ့အတွ
ပြောယူရပါတယ်အားလုံးလည်းပြောရှင်းသွားကြမယ်လို့ထင်ပါတယ်ဆရာကနျူကလီယားနေဆဲပါဆရာကအန်ယူဂျီအစိုးရမှာမြို့တော်လိုင်းရဲ့ဆက်လက်အားကျုံးမှန်တဲ့ဒါယူကေနိုင်ငံကိုနိုင်ငံရေးခီးစဉ်နေနဲ့ရောက်ရှိနေတာပါအဲ့တော့ဆရာဆဆာရဲ့အခုလက်ရှိအထက်မှာကိုဆရာဆဆာကိုယ်တိုင်ရှိနေပါသေးတယ်ဒါလေးကိုပဲကျွန်တော်ကတင်ပြပေးချင်ပါတယ်ကန္နာကတပီးလေးပါအဲ့တော့အားလုံးမင်္ဂလာပါ အားလုံးလည်းအားရှိကြမယ်လို့ယုံကြည်ပါတယ်အဲ့တော့ဆရာဆဆာဟာကျွန်တော်တို့ရဲ့ကောင်းဆောင်အနေနဲ့မြေဦးတော်လိုင်းရေးမှာဆက်လက်ဦးဆောင်နေစေပဲဆိုတာကဒီနေ့အမေတော်အဆန်းစုကြည်ရဲ့မြို့တွေကိုတက်ရောက်လာပြီးအမှုကြီးကိုကြီးတပါးအနေနဲ့ပေါ့ပြည်သူ့အစ်တော်အနေနဲ့ပေါ့လာရောက်ပြီးတော့တက်ရောက်ခြင်းဖြစ်ပါတယ်အဲ့တော့ ဆရာဆဆာနာမှာပြည်သူတွေဝိုင်းဝိုင်းလည်နေပါလေအဲ့တော့ဆရာဆဆာကနားတော်မနာပါဘူးပြည်သူတွေလူတိုင်းကိုတူးချင်းနှုတ်ဆက်တယ်ဒါကျွန်တော်တို့မြေဦးတော်လိုင်းရဲ့အောင်ပွဲကိုသွားပြီးမျက်စိတည်းမြင်ရပါလေဗျာဆရာဝိုင်းဝိုင်းလည်နေတာနားကိုမနာဘူးအဲ့ဆိုအတင်းကျပ်ဆရာကိုနားခိုင်းလိုက်ရတယ်အတင်းကျပ်ပြည်သူတွေကိုတောင်းပန်ပြီးတော့ဆရာကိုခဏနားခိုင်းရပါလေဒီလည်းမသာဝအစားလည်းမစားပဲနဲ့ ၃နိုင်ပြီပါကြဆရာဆဆာပါပြည်သူတွေဝိုင်းဝိုင်းလေအဲ့တော့ဆရာကိုနှုတ်ဆက်တဲ့လူတိုင်းကိုလည်းတေချာစကားတွေပြောတယ်တေချာတပ်ပုံတွေရိုက်ပေးတယ်တေချာစတိုရီကိုနားထောင်ပေးတယ်အဲ့တော့ပြည်သူတကယ်အချင်းပေးတာပါအဲ့တော့ကျွန်တော်နေဦးတော်လိုင်းရတာတကယ်အောင်ဝဲရတဲ့နေကြရင်ဒါမျက်စိတည်းမြင်တာကြည့်ပြီးတော့ပြည်သူ့အစ်တော်တွေကိုပြည်သူတွေကဘယ်လောက်ချစ်တယ်လဲဆိုတာဒါ ဒီနေ့ဆရာဆဆာရဲ့အနေထားမှာလုံးဝ surprise ပါအဲ့တော့ပြောချင်တာကကျွန်တော်တို့ပြည်သူတွေကိုပြောချင်တာကဆရာဆဆာပြောင်းနေတာမဟုတ်ပါဘူးဆရာဆဆာဟာလူလုပ်ရရှိတဲ့အလုပ်တွေကိုဆက်လက်လုပ်ဆောင်နေစေပဲဖြစ်တယ်ကျွန်တော်ထင်ပါတယ်အင်္ဂလန်နိုင်ငံကိုလည်းနိုင်ငံရေးခီးစဉ်အနေနဲ့အင်္ဂလန်မှာအစိုးရတာဝန်ရှိသူများဆရာဆဆာရဲ့အဆက်အသွယ်များပေါ့ဘေးမင်းမြတ်ကြီးအပါအဝင်ပေါ့နော် အဆွေတွေများတဲ့နိုင်ငံကြီးခီးစဉ်လာတယ်ဆိုတာသိကြပါတယ်ဆရာဆဆာကအင်္ဂလန်ကိုအလဲရောက်နေတာပါခဏလေးပဲလာတာပါဒါကြောင့်အားလုံး surprise ဖြစ်သွားတာပါအဲ့တော့အားလုံးသိကြတဲ့အတိုင်းပဲကျွန်တော်ဒီမြေဦးတော်လိုင်းရေးကြီးကအချိန်ကိုတစ်ခုကိုရောက်နေပါပြီအဲ့တော့အခုလို့ဆရာဆဆာကနေပြီးတော့ဒါပြည်သူကြားတဲ့ကို အမေတော်ဆန်းသူကြီးရဲ့မြို့တွေကိုတက်ရောက်လာတာဟာဒါမြို့တော်လိုင်းရေးအတွက်တကယ်ခွန်အားတစ်ခုကိုဖြစ်စေပါတယ်ကျွန်တော်အန်ယူဂျီအစိုးရကတာဝန်ရှိသူများကမဆက်လေးနိုင်ဘက်လို့မနာမနေအလုပ်လုပ်နေနေဆိုတဲ့သက်သေပါပြည်သူရှေ့ကိုထွက်ပြလာတာရှိမယ်မီဒီယာရှေ့ကိုထွက်ပြလာတာရှိမယ်ဒီလိုမျိုးနောက်ွယ်ကနေပြီးတော့အလုပ်တွေမဆက်လေးနိုင်မနာမနေတုံ့နေကြပါတယ်အဲ့တော့နိုင်ငံတကာနဲ့ဆက်ဆံတဲ
စာတို့လိုသူနိုင်ငံတကာကိုပေါက်ရောက်တဲ့နော်အထူးသဖြင့် UK နိုင်ငံမှာဆရာစာစာရဲ့နိုင်ငံကြီးဆက်သွယ်ပြီးအများကြီးရှိပါတယ် UK ဘီရင်မြတ်မြတ်ကြီးအပါအဝင်အထက်လွှတ်တော်အမတ်ကြီးများဟာဆရာစာစာရဲ့အဓိကခွန်အားတွေဖြစ်ပါတယ်ကြောင့်ဆရာစာစာဟာ UK နိုင်ငံကို NGO ဝန်ကြီးတစ်ပါးအနေနဲ့ပေါ့ကျွန်တော်တို့ရဲ့နေဦးတော်လိုင်းကြီးမြန်မာနိုင်ငံဒီမိုကရေစီဖက်ဒရယ်ရရှိရေးအတွက်ဦးဆောင်နေတဲ့ခေါင်းဆောင်တယောက်အနေနဲ့ရောက်ရှိနေတာဟာကျွန်တော်တို့အတွက်အလွန်အမတန်ခွန်အားဖြစ်စေရပါတယ်။အဲ့တော့ဒီနေ့အခမ်းအနားမှာအနေဂျူဝန်ကြီးနှစ်ပါးတက်ပါတယ်။စီပါကူတန်ဝန်ကြီးဆရာမဒေါက်ကင်မမမျိုးဒိုနီလကောင်ဆရာဆဆာဒေါက်တာဆဆာဒ
ွန်လစ်ကောင် UK အထက်လွှတ်တော်ကမိတ်ဆွေကြီးများဒေါက်တာဆန်းစုကြည်ရဲ့ဆွေမျိုးသားချင်းများအမြောက်များတက်ရောက်နေကြတာပါ ဆရာဒေါက်တာဆန်းစုကြည်ရဲ့သားမဆာကင်းကတော့နော်ဝေးနိုင်ငံကိုရောက်ရှိနေပါတယ်ဒေါက်တာဆန်းစုကြည်ရဲ့မွေးနေ့ပွဲကိုသွားနေတာပါဒါကြောင့်အလုံးကိုပြောချင်တာကကျွန်တော်တို့ online ပေါ်မှာမတွေ့တာနဲ့ကြောက်နေတာမဟုတ်ပါဘူးသူတို့အလုပ်တွေလုပ်နေကြတော့အဲ့တော့တို့တွေဒီတို့ရေဦးဒေါ်လာရေးကိုနိုင်ငံတကာအသိအမှတ်ပြုဖို့ရေဦးဒေါ်လာရေးကိုအထောက်အကူပြုဖို့နိုင်ငံတကာ level ဝန်ကြီး level တွေကသူလုပ်နေကြတာပါ။ဒါကြောင့် NUG အစိုးရရဲ့ကိုစားကော NUG အစိုးရအနေနဲ့ကောရေဦးဒေါ်လာရေးရဲ့ခေါင်းဆောင်များအနေနဲ့ကောဒီနေ့ဒီအခမ်းအနားကို UK နိုင်ငံကိုရောက်ရှိလာပြီးဒီအခမ်းအနားကိုအားရောက်တက်ခြင်းဖြစ်ပါလေ။လုံးဝ surprise ပါဘယ်သူမှမသိပါဘူးကျွန်တော်လည်းမသိပါဘူး surprise လုပ်မယ်လို့ပဲပြောတာဘာလဲကျွန်တော်ကိုယ်တိုင်လည်းမသိပါဘူးအဲကြောင့်အလုံးပြည်သူအလုံးအားရလိမ့်မယ်လို့လည်းမျှော်လင့်ပါတယ်ကျွန်တော်တို့ဒီအတက်စရာတွေရှိပါတယ်ဝမ်းသာစရာတွေရှိပါတယ်ချင်းတဲ့ကိစ္စတွေလည်းစိတ်ပူစရာမရှိပါဘူးဆရာဆဆာတို့ရှိပါတယ်ဆရာဆဆာတယောက်လုံးရှိပါတယ်ချင်းမျိုးသားများအလုံးသာမကတနိုင်ငံလုံးရဲ့ချစ်တော်ဆရာဆဆာဒေါက်တာဆဆာတယောက်လုံးရှိပါသေးတယ်တော့ချင်းကိစ္စလည်းပြည်လေသွားမှာပါเนาะပဋိပက္ခခဏဖြစ်ကြတာတော့ရှိပါတယ်သဘောထားမတိုက်ဆိုင်တိုင်းရှိမှာပါပြည်လေသွားမှာပါကျွန်တော်တို့စိတ်ပူစရာမရှိဘူးဆိုတာကိုပြောချင်ပါတယ်ကျွန်တော်တို့အားကိုးရပါတော့ကျွန်တော်တို့ချစ်ရပါတော့ဆရာဒေါက်တာဆဆာတယောက်လုံးရှိပါသေးတယ်เนาะအဲ့တော့ပြည်သူတွေအားလုံးဆရာဆဆာပြောင်းနေတာဖြစ်တဲ့အတွက်စိတ်ပူပန်နေတဲ့ပြည်သူများလည်းဝမ်းသာအားရခြင်းနဲ့မှုဖြစ်သွားမယ်မယ်လို့ကျွန်တော်ကမျှော်လင့်ပါတယ်တချို့ကိစ္စတွေကဒီတိုင်းလည်းပြောလို့မရပါဘူးเนาะကျွန်တော်တို့ဒီအခြေအနေအချင်းခါနဲ့အလုပ်တွေလုပ်နေကြတယ်ကျွန်တော်ကတော့ဘာမှမဟုတ်ပါဘူးကျွန်တော်ကတာမညာတယောက်ပါတကယ်တာဝန်ရှိတဲ့လူတွေတကယ်ခေါင်းဆောင်တွေတကယ်မြို့တော်လိုင်းရေးမှာအလုပ်လုပ်နေကြတဲ့လူတွေအားလုံးဟာတစ်ဖက်ကပေါ့ပေါ့ပြက်ပြက်နဲ့ဝေဖန်နေတယ်လို့မျိုးမဟုတ်ပါဘူးတကယ်ကိုထဲထဲဝင်ဝင်စိတ်ရောကိုယ်ရောနှိမ့်မြုပ်ပြီး24နိုင်ဒီတော်လိုင်းရေးအတွက်ပြည်သူတွေအတွက်ဒီနေ့ပြည်သူတွေခံစားနေရတာကိုသူတို့ကောင်းကောင်းသိပါလေ။အဲ့ဒီပြည်သူတွေအမြန်ဆုံးလွတ်မြောက်ဖို့အတွက်သူတို့စိတ်ရောကိုယ်ပါစူးစမ်းနေကြတယ်ဆိုတာဒီနေ့ဆရာဆဆာရဲတာပေါ်ပေါက်လာတယ်။အနေထားကိုကြည့်ပြီးတော့ကျွန်တော်တို့ကဒီရှိရပါလေ။အဲ့တော့အဲ့ဒီအနေထားကိုကြည့်ပြီးတော့ကျွန်တော်တို့ရေဟာအမှန်တကယ်ကိုစူးစမ်းဖို့လိုနေတယ်ဆိုတာကိုလေပြပြလိုက်ရပါတယ်အားလုံးမင်္ဂလာပါကျေးဇူးများတင်ပါတယ်